2019ခုနှစ်အမေရိကန်ရွေးကောက်ပွဲမှာရုရှားကဇာဝင်ခဲ့ခြင်းမရှိဘူးလို့ပြောခဲ့တဲ့အမေရိကန်သမ္မတကတော့ဝေဖန်ခံနေရတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဇူလိုင်လ16ရက်နေ့ကဖင်လန်နိုင်ငံရဲ့အမျိုးတော်ကယ်စင်ကီမှာအမေရိကန်နဲ့ရုရှားသမ္မတနှစ်ဦးတကားပိတ်ဆွေးနွေးမှုတွေပြုလုပ်ခဲ့ကြပြီး2019ခုနှစ်အတွင်းမှာအမေရိကန်ရဲ့ရွေးကောက်ပွဲမှာရုရှားနိုင်ငံကဇာဝင်ဆွတ်ဖက်ခဲ့တာမျိုးမရှိဘူးလို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကညင်းဆိုခဲ့တဲ့အတွက်သမ္မတထရန့်ကတော့ပြင်းထန်စွာနဲ့ဝေဖန်ခဲ့ကြတာဖြစ်ပါတယ်။ဟုတ်ပါတယ်အခုအမေရိကန်ရုရှားထိပ်သီးအစည်းအဝေးမှာတော့ထရန့်ကသဘောထားသိမှမယ်လို့မိဖက်နိုင်ငံတွေရဲ့အမေရိကန်ဆိုရဝန်ထမ်းတွေကညွှန်လင်းခဲ့ကြပေမဲ့စစ်အေးကာလကတည်းကဆွေးရုပ်ခဲ့တဲ့အမေရိကန်ရုရှားဆက်ဆံရေးနဲ့ပတ်သက်နေတယ်အကြောင်းအရာတစ်ခုမှာတော့ထရန့်ကလူအများရှိမှမဝေဖန်ခဲ့တဲ့အပြင်2016ခုနှစ်ရွေးကောက်ပွဲမှာရုရှားရဲ့ဝင်ရောက်ဆက်ဖွဲ့မှုရှိမရှိစုံစမ်းဖို့ဆုံးဖြတ်ခဲ့တာအပါအဝင်အမေရိကန်နိုင်ငံရဲ့မူဝါဒတွေနဲ့တရားမျှတမှုမရှိဘူးလို့သိစုံမှုအပြီးမှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာရှုတ်ချခဲ့တာပါဇူလိုင်လ23ရက်မှာအမေရိကန်ဒီမိုကရက်တစ်ပါတီရဲ့ကွန်ပျူတာကွန်ရက်ကိုထိုးပေါက်ဝင်ရောက်ခဲ့တဲ့ရုရှားစပိုင်12ဦးကိုအမေရိကန်တရားရေးဝန်ကြီးဌာနကဆွဲချက်တင်ခဲ့တာဖြစ်ပါတယ်ထရန့်ရဲ့အခုလုံရုပ်ကိုတော့ Republican Party ဝင်တွေကပါရှုံချနေကြတာလည်းဖြစ်ပါတယ်။ American ရဲ့ရွေးကောက်ပွဲမှာ Russia ဘက်ကဝင်ဆက်ခံမခဲ့ခဲ့ဘူးဆိုပြီးတော့သမ္မတဒီ Russia သမ္မတ Vladimir Putin ကလည်းပြောခဲ့တာပါ။ပြီးခဲ့တဲ့တစ်ပတ်ကလည်းဗြိတိန်နိုင်ငံမှာဗြိတိန်ဝန်ကြီးချုပ် Theresa May နဲ့ American သမ္မတ Donald Trump တို့တွေ့ဆုံခဲ့စဉ်မှာဆိုရင်တော့ဥရောပသမ္မတကလည်းဗြိတိန်နှုတ်ထွက်ရဲ့အစီအစဉ်ကိုလည်း Trump အနေနဲ့ဝေဖန်ခဲ့သေးတာဖြစ်တယ်လို့သိရပါတယ်။